မဏိပုရိလေမြရိဘယလောပုချင်နာကုသမေဒနာစေဟိယိနာအချမ်းချင်းနပန်ပုကနလာကိဘမေရာဟုဆုံးကြီးထော်ရမရှိစက်လီဘစေဟိယရှိယွန်ဒီဟယံအောက်တိုဘာကီတန်ကာတရက်ဆောလ်စနမီတာမဏိပုရကီကောနုံဂါပန်ထုကနီဟိုင်ဘကီပေါစတဇဘဒါထိုဂျွန်ဟန်နောနွာဂျီလိုယန်နာထော်ရမရှိဒမန်တာဝါလ်မီတေကောင်ဆယ်မဏိပုစတဇနီနာရဲ့အနွယ်ဘုရားပေါ်ကိုပြည်ရည်မြန်တော့အဒဘူအခုဒနွယ်ရတဲ့ဘာမတီစောရောင်းရေလို့ဖုရုကွန်ကမငါချင်းကမနုကဘာရုချင်းဒန်ကြီးငါအုပ်ဖန်တော့ဟိုက်ဘူဒီအက်စတီကိုပရိုတက်ရှင်ဖန်တော့ဆဲမတိခတော့ငါဟောရအဲ့ကရင်ဘာမတိရှိစုအက်စတီကြီးလစ်စဒပလဝန်စနီနမတာဂတီအခုပန်းထုံးပြီးတော့မေရာဟုတ်ဆုံးကြီးထုံးအဆက်မရှိကြီးဒုံကြီးဝိဘအတစီဟဲနမကုဖာကနေဟိုက်ဘူကြီးဘာမှမတော်ရင်နာပြဇာမြောင်ကြီးဖုန်တထံတရီမရမရှိနာအယင်းစမကအခုပြုလီဘရေလောက်ဖုရုခုဒင်းမောင်နာအခုခုဒင်းမောင်အစ်စတီကလစ်ကစံနေတဲ့နာဝိမနဘအဓိကာဒရေလောက်ဖုရုခုဒင်းမောင်လောလောမရှိတာဒုံကြီးစာနာနဲ့လည်းညစီဟိုက်ဘပေါ့ရောဆဲမရှိနာငုံကြီးဝိအိုဘဟရင်ကြီးမေရာဟုတ်ဆုံးမကြီးပေါ့ကြလို့ဝိုင်းလို့ရှိဟဲ့ဘုံခရစီထံကြရီမရှိမောင်ကြီးဇန်တရာဘုံစုပံကြရံပါဇန်တရာဘုံနာယမငန်ဟဲမီမဒူဒီအခုညအင်ဒီယန်ယူနီယံဒတ်တလဘမတုံဒါစင်မမစုံတံဆဲမရှိမနဘရီကာဒလေကဒမနီနတ်ရဝတီမတမတုံယိုဘစရန်နဘယမထိုကနီငရှိငရှိမထိုယဘမတယမစုံကူကီဒီရိုက်ဝတ်ဆဲမရှိမလန်တရာရာဘောနဟဲမဒောမဒုံမြေနိုင်ခံကြရီမရမရှိနာအဆုံမထရုံအဆုံမအဲ့ဒါစရနာကိုကြားဆဲကိုငနဘဇန်တရာဘောနဟဲရမစင်ငမစုံတမ်းမနဝအဓိကတယ်မင်းဟဲဘောမဒုံမကုန်ဖာလစီဟဲဘောခံကြခံကြရီ